ကျေးဇူးရှင်ဆရာတော်ရှင်သူမြတ်ကြည်ဖြန်ယနေ့ညသာသနာတော်နှစ်2565နှစ်ကောဇာတကရ1383ခုနှစ်ဘောနာဇန်5ရက်ခရစ်နှစ်2022ခုနှစ်မလ6ရက်တနင်္ဂနွေနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောရန်ကုန်မြို့နေကျေးဇူးရှင်ဖခင်ကြီးဦးအောင်ကုခေါ်ဦးအောင်တန်းအောင်ယေစု၏မိခင်ကြီးတော်ရှိဝိုင်းနှင့်သာသမီမြေမိသားစု၊ကွယ်လွန်သူမိခင်ကြီးတော်ခင်ခင်ရယေစု၏ဦးအောင်မင်းတန်းစင်မြင့်မိသားစုဥကြော်ဝင်ဒေါညိုမိသားစုကျေးဇူးရှင်ခင်ပွန်ဦးထွန်းမင်းစောကြောက်ဆဲခရိုင်အုပ်ချုပ်ရေးမှူးအားယေစု၏ဇနီးဒေါခင်တန်းမြင့်တမီးမတ်အေးမြတ်မြတ်မော်မတ်ခင်ငွေစင်ဝေတာမောင်အောင်ကောင်းတန်းမိသားစုရန်ကုန်မြို့နေဥကြော်ကျော်ဒေါ်ရင်လေးနှင့်တမီးဒေါက်တာရွှေဝင်းအောင် USA နေရောက်မိသားစုမှဒေါက်တာရွှေရုံးအောင်ဤမွေးနေ့အမတ်တရအလှူနှစ်ဖက်မိဘများအားယေစု၏ဥမမောင်ဒေါ်နနိုင်ဝင်းမိသားစုနှစ်ဖက်မိဘများအားယေစု၏ဥကိုကိုလင်းဒေါ်စန်းယူမိသားစုတို့မှစုပေါင်းဆင်းရင်ကျင့်ပပြုလုပ်အပ်သောအွန်လိုင်းဓမ္မတွင်နှင့်ဆက်လင်း၍ကျေးဇူးတော်ရှင်ဘာမောက်ခွတ်ချုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံပြားပြေတော်ကျေးတော်ဆုံးဥခိုင်း၍ယိုသေးစွာရှောက်တာအပ်ပါသည်ဖျာသာသနာတော်နှစ်2565နှစ်ကောဇာတကရ1383ခုနှစ်တဘောင်းလဇန်5ရက်2022ခုနှစ်မလ6ရက်တနင်္ဂနွေနေ့၌အွန်လိုင်းမှဟောကြားအပ်သောဖခင်မလုံးချင်သူတေမိယကုမာရအပိုင်းလေးအကြောင်းတရားဒေသနာတော်အိမ်ဖြစ်မှရှောင်းတိန်လို၍စွမ်းအားနာမကြာ16နှစ်လုံးလုံးအဋ္ဌထံပြုပြီးတော့စွမ်းအားနာမကြာအောင်ဆောင်းနေတဲ့တေမိယကုမာရမင်းသားဟာနန်းတော်ကစွန့်ပစ်ခြင်းခံလိုက်ရလို့တော်ရင်ကိုရောက်သွားတဲ့အခါသူ့ရဲ့စိတ်နှလုံးဟာအဗဒါမဆန္ဒပြည့်သွားလို့ပီတိတွေဖြစ်ပြီးသူဖြစ်ချင်တဲ့ယသိဘောသူကိုယ်တိုင်ယသိဝတ်တွေစဉ်းမြန်းလို့စိတ်ထဲမှာကြည်နူးဝမ်းသာမှုတွေဖြစ်နေတဲ့အချိန်သူနန္ဒရထတိန်ကဘယ်တော့ခမီးတော်တွေထံပြန်ပြီးတော့တိမိယကုမာရမင်းသားရဲ့တဘဝတေယုံမှန်ကိုတဏှုတ်တင်တဲ့အခါမှာတဏန်းတော်လုံးဟာဝါမျက်ဝန္တာဖြစ်ကြတယ်။ဝါမျက်ဝန္တာဖြစ်ပြီးတော့ချက်ချင်းပဲပင်သားနဲ့တွေ့ဖို့ဒေမိယကုမာရထွက်သွားတဲ့တော်တွေကိုအားရင်းလိုက်ချဖို့စီမံကြတယ်။ဘီရင်ကြီးကိုယ်တိုင်ကမဟာသေနဂုတ်တဆိုတဲ့အမတ်ကြီးကိုခေါ်ပြီးတော့ချက်ချင်းပဲခရီးသွားဖို့ပြင်ဆင်ခိုင်းလိုက်တယ်။ဘုရင်ဆိုတာယမစကားပုံရှိတဲ့တည်းရှိတဲ့အတိုင်းပဲရှင်မယင်တခါတွဲအဲကြီးတလေချက်သူကဘယ်လိုပဲပြန်ရင်းသွားခြင်းပြင်မဲ့လို့ဘင်းကမင်းနာနဲ့ပြင်ဆင်နေရတာတည်းအချိန်အများကြီးယူရတယ်ချက်ချင်းတော့ဟုတ်ဆိုပြီးတော့ကြိုးစားပြီမလို့တော်တဲ့အရောက်ထွက်ဖို့ပြင်းရင်ပြင်းနဲ့သုံးရက်ကုန်သွားတယ်မရောက်သေးဘူးနော်တော်တဲ့သွားဖို့ရပြင်းကြီးကအမိတ်ပေးပြီးတော့ချက်ချင်းပြင်ခိုင်းတယ်ဒါပဲလို့ပြင်းအားဆင်ရတာနဲ့ရှင်မင်းတစ်ခါအတွက်ပဲကြီးတလေချက်ဖြစ်သွားအဲ့ဒီဆိုရစကားတိုင်းပဲ။ဟိုကိကထလွန်များတဲ့ပေါ့သူတို့မှာချက်ချင်းကြီးထပြီးတော့သွားလို့မရ။အစည်းအဝေးနေလောက်ပြီးတော့စစ်တပ်နဲ့ချမ်းရံနဲ့အဲ့လိုသွားဖို့ပြင်ဆင်တာ။ဘုရင်ကိုယ်တိုင်ကအမိတ်ပေးတယ်။ဒီဆိုင်ရဆိုင်ရမဟာသေနဂုတ်တမကြီးကိုခေါ်ပြီးတော့လင်းလင်းမြန်မြန်ခီးသွားဖို့ပြင်ဆင်ခိုင်းတဲ့အခါမှာရောစယံတုရထေ
Adi kisan nagana pandita. Shimyen chanda diyao te chan ma maho do. Tuye kuyan no dadi, chayan dadi. Alo sindap yinda ne dwama. Rajamu yathari pinya. Di miyende u kajudata sinya, sinne u kajudata sinya ne. Udiriyandu tenkhapanawa wadandu ikapakra. Sensibiro esiri dhamma mahu. Edema kyudhe mokde lurero, sitire lurero. Erariwa konu senko. Senko viro menga menane dhamma hu. Udiriyandu tenkhapanawa. Peyentrato mure sureka kyudhe mokde phoyat mok. Sitire phoyat di. The first see, Sintra Siji de Dira Luria di. Agono Siman Kangweare. Wadandu Beri Thanada. Wagu Wadandu Tondubi. The Dain Dainet. Shimien Trato Mure, Siri Alung Dikaibi. Negamasa Ma Anwendu Kisan Boda Niwi de Gaur. Pinya Mento like that. Tadi bidari naya duri yo kono, anak gulai ja, alu kucanya ne ku alu lai boja me. Tu tuan ba, lagu naca bu tuan me. Tapi aku marah mena ha, mena malu cintu. Soya ayam saunes ro, lagu naca biro, piye sih temyau puju zara, taja mu. Kisan Buddha Niwi de Goh. Lagu Nacha Bu Dwam Kua. Piyin Lopu Yadwe. Taitun Nuzo Bu Dwar. Orodasa Kumarasa Vidiyanasa Pyamana. Piyin Chaya Mauma Maitani. Piyin Minari. Taitu Vidari Pyamanari. Lelo Kongneri, Aloha, Kipan Yanani Yosendu Kisan Buddha Niwiriko. Menagu Nachavu, Alon Lai Baja Asubi. Amento de Kono. Kusime Yengko Angu Bienbiro Alon Biyene Chayan Lai Baja Amede. Hatha Roha Nikata, Ratika Patikaraka. Se Enga Liyane. Sinsi tuye kong ni, sinsi re kuya no dati, yathasi tuye kong ni, chilin tuye kong ni, aloha, piuha khenbiro, lagu nachabu dware naugandhi chayan lai bayame. Ero shirunga sindap, jindap, yathada, chilin siddap so biro, shiga, sipwa si niya tamyu. Kanikhi Phwasira Namadubo. Inhiya Nenga Maru, Pamapi Maru, Piyini Lataka Phwasira, Phwasivum Phwasiniriya. Sindhazi Solution. Singhu Yanglaite Siddhaga Saniyao Shiyam. Simbhudanga Saniyao Shiyam. Miensi solution, miensi yang biru laya de, tu ye kongga tongyao siam, miensi kongga lu tongyao, seni kongga jero lu seni yao, yao jah seni yao laya. Alu seni, chi libe du, na mau lu, eri begu, ani ye meja, eri tu ye kong ni agawe biar. Seni de tu ye kong le seni de, seni, chi rau du baru. Miane bane lam jelah lusin. Dah ini kari ne kabiro topu ya. Sinye cirau saun ne sedaga cirau de cang solusin leyak. Namau saun naru, naga saun naru. Kono aluah seni yau, seni kau du seni yau yang ya. Miane kau soin du tong yau yang ada. Setahu si solusin du leyak yang.
ယထာတဆီဆိုလူတယောက်ဒါကအသေးဆုံးစစ်တပ်ပဲစင်တပ်မြင်းတပ်ယထာတပ်ချင်းပြင်းစစ်တပ်ရှေ့အဖွဲ့ဖို့အဲ့တော့တပ်ဖွဲ့ပြီးဆိုတဲ့အခါကျတော့စင်သုံးစီးကိုတတ်တတ်စင်သုံးစီးဆိုတော့တစီးမှာလူက၁၂ယောက်ပါတာကိုလူကလည်းအဲ့ဒီချိုးကြတိုးရမှာပဲနော်စင်သုံးစီးစင်သုံးကောင်ပါလို့ရှိရင်ဒါစင်တတ်လို့သတ်မှတ်တယ်မြင်းသုံးစီးပါလို့ရှိရင်မြင်းတတ်လို့သတ်မှတ်တယ်ယထာသုံးစီးပါလို့ရှိရင်လည်းယထာတတ်လို့သတ်မှတ်တယ်နောက်လက်နဲ့ဆွဲကြိုင်နဲ့ခြေချင်းရှောက်ရတဲ့သူရဲကောင်းတွေက၄ယောက်ကိုရီးယားဇာကကြည့်ဦးကြလိမ့်မယ်အဲ့ဒီမှာကြည့်လို့ရှိရင်အဲ့ဒီပုံစံနဲ့ပဲနော်ရင်စီးတဲ့လူတွေပါတယ်နောက်ကလိုက်ရတဲ့လူတွေပါတယ်အဲ့ဒီပုံစံပဲသူတို့ဒါပေမဲ့ကိုရီးယားဇာကားတွေမှာတော့ဆင်းနေပါမပါဘူးမြင်းလောက်ပဲပါတာဒါရှေးခေတ်ကတော့အဲ့ဒီနော်စင်တပ်ဆိုဒီမှာစင်သုံးစီးနဲ့ဖွဲ့စည်းထားတာမြင်းတပ်ဆိုဒီမှာလည်းမြင်းသုံးစီးနဲ့ဖွဲ့စည်းထားတာယထာတဆိုဒီမှာလည်းလူယထာသုံးစီးနဲ့ဖွဲ့စည်းထားတယ်ချင်းလင်းစစ်တပ်ကြတော့လူ၄ယောက်နဲ့ဖွဲ့စည်းထားတယ်အဲ့ဒါကိုစစ်တပ်တထပ်လို့ခေါ်တယ်ရှေးခေတ်ကတဲခုခေတ်တော့တရင်တို့ပါတော့ဒီလိုခေါ်တာလေးအမျိုးဆုံးရှိမှာပေါ့နော်ခုခေတ်နဲ့မတူအဲ့ဒါကိုပါဠိပိဒံစာပေမှာဒါတွေကသေချာရေးထားလို့ဟတ္တိ द्वार သပောတော်တိပုရိသောဒုရကောရထောစတုပောတော်တိဧကေနလက္ခဏေနဓမ္မန္တတောစင်တစီမှာလူ12ယောက်မြင်းတကောင်မှာလူ3ယောက်ယထာတစီမှာလူ4ယောက်အဲ့ဒီစံချိန်နဲ့အနည်းဆုံးဖွဲ့စည်းရမယ်တဲ့ဖွဲ့စည်းလိုက်လို့ရှင်ဟထာနိကံရထာနိကံဟယနိကံရထာနိကံတယောတယောနော်အနိကဆိုတဲ့စကားလုံးကိုသုံးတာဟထာနိကဆိုတာစင်တက်စင်သုံးစီးပါရမယ်ဟယနိကကမြင်းတက်မြင်းတက်ဆိုတော့မြင်းသုံးစီးပါရမယ်ရထာနိကံကယထာစစ်တက်အဲ့ဒါကသုံးစီးပါရမယ်နော်အလုံးသူဆိုင်ရလက်နဲ့တွေဆွဲကြိုက်ပြီးတော့၃စီး။နောက်လက်နဲ့ဆွဲကြိုက်နဲ့ခြေလင်စစ်တာဆိုတာ။သူကခြေချင်းလိုက်ကြရတာအဲ့လူတွေ။အဲ့ဒါလူဒါအ ਨੇ ဆုံးစစ်တက်ဆိုတော့ကာသီးပြင်သွားတာအဲ့ဒီတည်းများမယ်ပေါ့။ဟော။တိုင်းပြည်မှာရှိတဲ့တပ်တွေအကုန်လုံးဆင့်ခေါ်ပြီးတော့ပြင်နာစင်နာနဲ့တယ်မယ်။သုံးရက်ကုံသွားတယ်တဲ့ကုံလောက်တယ်ပေါ့နော်ဟထာရောဟာအနိကထရထိကပဋိကာရကခိပံယာနာနိယောစင်တုခိစ္ဆံဗုဒ္ဓနိဝေတကောတာဟုနာချတဲ့နာချဖို့သွားမဲ့ခီးမှာရှင်စီသူရဲကောင်းနေကိုရနောတတ်တိမြင်းစီသူရဲကောင်းနေယထာစီသူရဲကောင်းနေခြေလင်လိုက်ပါတဲ့သူရဲကောင်းနေအားလုံးအစင်းနဲ့အကုန်လုံးပညာလို့အမိန့်ထုတ်တယ်။တမဂတာဇာနဗရာနေကမာသတမဂတာခိပံယာနာနိယောစင်တုခိစ္ဆဗုဒ္ဓနိဝေတကော။ဖီးကြီးကအမိန့်ထုတ်တာအဲ့ဒါ။အော်။တိုင်းသူပြည်သားတွေနေရလူတွေအားလုံးကိုရှိတဲ့ကိုရဲ့အချမ်းရည်နေနဲ့ကိုရှိတဲ့ယင်းနေနဲ့ပြင်းစင်ပြီးတဲ့အခါဘင်းကြီးနောက်ကနေရံပြီးတော့လိုက်ကြရမယ်လို့အလုံးမိတ်ထုတ်တယ်အဲ့လိုမိတ်ထုတ်တဲ့အခါကျတော့ဒီမြင်းတွေကိုပြင်းစင်တဲ့သူရဲကောင်းတွေယထာရိတ်နေပေါ့လေမြင်းတွေစင်ပြင်းစင်ပြီးတဲ့နောက်မှာအစင်သည်ပြင်းသွားဖို့ရအတွက်နိုင်ရင်ပြင်ပြတ်တ်မှာဖြူဟာခင်းပြီးတော့အစင်းသင်းဆောင်ကြရတယ်အဲ့မှာ၃ရက်ပြည့်တဲ့နေ့မှာအစင်းသင်းဆောင်နေကြ
အဲ့ဒီစောင်းတဲ့အခါမှာအတ္တိသတာရတိယုတ်တိတိန်တဝီတိကဝါနေရာဇဒါရဥပကိစ္ဆုံရှုဒ္ဓတေဝဣမိဟယဘေးငါအမြန်သွားမှာဆိုတော့သူကတော့မြင်းနဲ့သွားမဲ့တော်ရှိတယ်ကျန်တဲ့ဟာတွေကစင်တန်တိပါတွေကနောက်ကလိုက်ရမှာကုန်သူကရှေ့ကမြင်းတက်နဲ့သွားမှာအဲ့တော့မြင်းတက်နဲ့သွားမှာဆိုတော့ ရင်းစီသူရဲကောင်းတွေကမြင်းတွေကိုရွေးချယ်လိုက်တယ်သိန်းတဝီတီကဝါနေအပြေးတန်နဲ့သိန်းတော်မြင်းတွေကိုရွေးချယ်ပြီးတော့သွားသိန်းတော်မြင်းဆိုတာဗမာတွေကတော့နတ်မြင်းလို့ထင်နေတာသိန်းတော်မြင်းဆိုတဲ့အဓိပ္ပာယ်ကသိန်းတော်ဝဆိုတဲ့အရတ်မှာပွေးထားတဲ့ မြင်းမျိုးကိုခေါ်တာနော်ပြောရမယ်ဆိုရင်တော့မြင်းအထွားကြီးတွေလာမြင်းလို့ခေါ်တဲ့ဟာတွေပေါ့အဲ့ဒါတွေကအိန္ဒိယနိုင်ငံမှာအခုပါကစ္စတန်နဲ့အိန္ဒိယနယ်စပ်နားမှာတိန်တူးမြစ်ဆိုတာရှိတယ်အိန္ဒူးမြစ်လို့လည်းခေါ်တယ်ဟုတ်ရှေ့တော့ကလေးအဲ့ဒီအိန္ဒူးမြစ်ဝမ်းဆိုတာယဉ်ကျေးမှုအမတမ်းမှရှေ့ကြတဲ့ယဉ်ကျေးမှုရှိတယ်နော်ပါကစ္စတန်နဲ့အိန္ဒိယကြားထဲမှာ အိန္ဒုမြေဝမ်းသို့မဟုတ်တိန္ဒုမြေဝမ်းဆိုတဲ့ဟာရှိတယ်။အဲအိန္ဒိယသမိုင်းဖတ်ဘူးတဲ့လူတွေတွေ့နေမယ်။အဲ့ဒီဒေသကမြင်းမွေးတဲ့ဒေသပဲ။မြင်းတွေမွေးပြီးတော့ရှောင်းတာမြင်းကုန်တဲ့တွေအများကြီးရှိတယ်။မြင်းမျိုးကောင်းတွေကိုစပ်ပြီးတော့အဲ့ဒီကမွေးတာ။အဲ့ဒီမြင်းကိုတိန်တော်မြင်းလို့ခေါ်တာ။သို့တော့ဗမာတွေကတော့တိန်တော်မြင်းဆိုရင်နတ်မြင်းလို့ထင်နေကြတာ။တိန်တော်မြင်းဆိုတ
ီးတွေကိုဆုတ်လို့တယ်ပေါ့နော်မြင်းပိမ့်ပိမ့်လေးတွေဟိုပကန်းကခွက်ချက်ခွက်ချက်နဲ့သွားတဲ့မြင်းပိမ့်လေးတွေမဟုတ်ဘူးမြင်းလဲဆွဲတဲ့မြင်းပိမ့်လေးတွေမဟုတ်ဘူးမြင်းကြီးတွေကထော်ထော်ကြိုင်ကြိုင်ကြီးတွေနဲ့တမ်းမာတဲ့မြင်းကြီးတွေကိုဆုတ်လို့တယ်လာမြင်းကြီးတွေအဲ့ဒါကိုသိန်းတော်မြင်းလို့ခေါ်တာဟောသိန်းထူးဆိုတဲ့အရက်မှာမွေးတဲ့မြင်းမွေးတဲ့ဒေသကမွေးတဲ့မြင်းကျော်ကြီးတွေပေါ့လေအဲ့ဒီမြင်းတွေဟာအပြေးလဲမြန်နဲ့အင်အားလည်းကောင်းတယ်အဲ့ဒါတွေကိုရွေးချယ်ပြီးတော့ကတယ်သူကအသင်စနစ်ပြင်ကြတယ်ယထာတွေမှာလည်းအဲ့ဒီမြင်းကြီးတွေနဲ့ပဲယထာတွေအဲ့လိုလုပ်တဲ့အခါကျဘီရင်ကြီးကိုတတ်တော်ဥတင်တယ်အသေးစသရတိယုတ်တိတိန်တဝေတိကဝါဟနေတကယ်ကိုလင်းမြန်တဲ့တိန်တော်မြင်းနေတိန်တုမြင်းမှာတိန်တုမြင်းဝါမှာဝေထားတဲ့မြင်းနေဦးတေချာပြင်ဆင်ပြီးပါပြီအလုံးဟာမင်းနန်းတော်တကားဝါအလုံးရောက်နေကြပါပြီတို့အရှင်မင်းမြတ်အမိတ်တိုင်းကိုပြင်ပြီးပါပြီတို့ဆိုတော့ပြင်းကြီးကမေးလိုက်တယ်ထူလာဇဝေနဟာယန္တိခိတာဟာယန္တိယာမုနာသာမုနာအေးမင်းတို့သိန်းတော်မြင်းနေကြတယ်ဆိုပေမဲ့လို့ဝါတဲ့မြင်းနေကြရင်ကတော့သိမပြေးနိုင်ဘူးတဲ့ပုတ်အိုက်အိုက်နဲ့မြန်မာမဟုတ်ဘူးတဲ့လူများလည်းကြည့်ပေါ့လူဝါကြီးတွေကသိမသွားနိုင်ဘူးလေလေလေမြမြမပြေးနိုင်ဘူးအဲ့တော့မြင်းရလည်းပဲအဲ့ဒီမြင်းအဝကြီးတွေဝါနေတဲ့မြင်းတွေအဲ့ဒီမြင်းတွေဟာမြင်မသွားနိုင်ကြဘူးတဲ့ပိန်တဲ့မြင်းကြတော့အားမရှိဘူးတဲ့ဝါတဲ့မြင်းကနေတယ်ပိန်တဲ့မြင်းကအားမရှိဘူးဘုရင်ကြီးကပြောလိုက်တဲ့အခါကျတော့မင်းတို့ရွေးချယ်ထားတဲ့မြင်းတွေကအားရှိရလားဝါရလားဆိုတော့မေးတော့ခိတိထုလေဝိဝိစစ်တွာတန်တထာရောစိတာဟရာကျွန်တော်မျိုးတို့ပိန်တဲ့မြင်ရောဝါတဲ့မြင်ရောနှစ်ခုစလုံးဖယ်ပြီးတော့မပိန်မဝအရွယ်တူအဆိုင်တူနေ ड़ी နော်အမျိုးအပြင်ပြောမယ်ဆိုရင်အရွယ်လည်းတူတယ်အယောင်အဆင်းလည်းတူတယ်လင်းမြန်မှုလည်းတူတယ်ခွန်အားလည်းတူတယ်အဲ့ဒီတူလေးတူအားရှိတဲ့မြင်းတွေကိုတေချာရွေးထားပါတယ်
မြင်းနဲ့ပတ်သက်ပြီးသူတို့သိချလောက်တာနော်တကယ်ရေးကြည့်တဲ့အချိန်မှာအဲ့ဒီမြင်းကိုမြင်းအရွယ်လဲတူရမယ်အဆင်းရောင်လဲတူတယ်ခွန်အားချင်းလဲတူတယ်အဲလင်းမြန်မှုချင်းလဲတူတယ်ခွန်အားချင်းလဲတူတယ်အဲ့ဒီမြင်းတွေကိုရွေးပြီးတော့သူတို့လက်ရွေးစင်ပြင်ဆင်ထားပါတယ်လို့အဲ့လိုဘီရင်ကြီးကစစ်ဆေးလိုက်တဲ့အခါမှာသူတို့ကတဏှာဝုတ်တင်ကြတယ်။အဲ့ဒီတော့ဘီရင်ကြီးကတေမီယကုမာရစီသွားမယ်ဆိုပြီးထိုခေကမျိုးလေးပါပေါ့မင်းမျိုးပုံနာမျိုးတကြွဲမျိုးသုဒ္ဓါဆိုတဲ့လူရှင်ရဲ့မျိုးအဲ့ဒီလူမျိုးစုံပါဝင်တဲ့ပရိသတ်နဲ့စင်တကြီး38တက်နော်စင်တမြင့်တက်တဲ့အားလုံးက38တက်အဲ့ဒီစင်တကြီးအချမ်းရံနဲ့သွားဖို့ရပြင်ဆင်နေတာနဲ့ပဲ3ရက်ကုန်သွားတယ်4ရက်မြောက်ကြတော့မှစပြီးတော့ခီးထွက်နိုင်တယ်မြို့ကစပြီးတော့ထွက်တယ်အဲ့ဒီမှာယူသင်းတာတွေယူပြီးတော့အေမီယကုမာရနဲ့ချိန်ထားတဲ့စီကိုသူနန္ဒရဲ့ဌာနေကိုရှေ့ဆောင်ထားပြီးတော့လမ်းမြထားပြီးတော့ဖီအင်းကြီးကတေမီယကုမာရမင်းသားစီကိုထွက်တယ်တတော်ရာသတရမာနောယုဒ္ဓမာရုံရှသန္ဒနံအိဋ္ဌာကာရံဣစ္ဆဘာတိတဘဝအနုယထမံဖီအင်းကြီးကယထာစီပြီးတော့လိုက်တာခုနလင်းမြန်တဲ့မြင်းလေးကထားတဲ့ယထာဘောမှာသူတက်ပြီးတော့သူရဲ့ချမ်းရံမောင်မမိတ်တန်တွေကိုပြောတယ်။နင်တို့အလုံးငါနဲ့အတူလိုက်ခဲ့ကြဆို။အမိတ်ပေးပြီးတော့သူကရှေ့ရထားနဲ့ထွက်တယ်။ဝါလာပိစနိမုံနီတန်ခက်ကန်ဆတ်တင်စပန္ဒရံ။ဥပါဒိရဒမာရုံရှသူဝနေဟိအလင်္ကတာ။ဘယင်သွားတာရှင်လောင်းနေတာသာကြည့်အလုကအမတန်ရှောက်တယ်နော်။ကွမ်းတော်ဂိုင်တို့ပန်းတော်ဂိုင်တို့ပါတယ်လို့ပဲ။ပြင်းကြီးရဲ့ဒီသာမီးရတို့တင်းချစ်တို့တန်လေးရဲ့တို့ထီးဖြူတို့အဲ့ဒါတွေကြိုင်တဲ့လူတွေကလည်းအကုန်လုံးလိုက်ရတယ်ဝလဲတော်ကြိုင်တဲ့လူတို့ကွမ်းတော်ပန်းတော်ကြိုင်တဲ့လူတွေတို့အကုန်လုံးပြင်းကြီးညောင်းရင်အိတ်ဖို့လဲဖို့ခေါင်းကစားပြီးအကုန်လုံးကြိုင်ပြီးတော့လိုက်ကြရတယ်နဲ့တူကြတာသူလုံးချင်တာအကုန်အိမ်သားကွယ်မြတ်ပါအောင်မလားတော့မသိဘူးကိုခေဆိုရင်တော့ပါမသေးချာတယ်အဲ့တော့အကုန်လုံးပဲဒါတွေအကုန်လုံးကန်ပြီးတော့လိုက်ကြတယ်တတော်သရာစာပါယာတိပုရခတဝနာသရတေသူနန္ဒယထာရင်းကိုရှေ့ကလွှတ်ပြီးတော့ဘီရင်ကြီးကလိုက်ခိဗ္ဗမေဝဥပကေစီယထသမတိတေဥတေမိယောအဲ့တော့ပြင်းနာစင်နာသာကြာတာသွားတာကတလောက်ကြီးကြာမှာမဟုတ်ဘူးလင်းလင်းမြန်မြန်သွားလိုက်တယ်တေမီယကုမာရနေတိုင်းနဲ့ဒေသကိုမကြခင်ပဲရောက်သွားတယ်တဲ့ရောက်သွားတဲ့အခါတေမီယကုမာရကယသိအတွင်ပြောင်းထားပြီခုချိန်မှာခေါင်းက3ရက်အတွင်းမှသူယသိဝက်လိုက်ပြီလေယသိအတွင်ပြောင်းထားတော့သူ့ရဲ့ခရီးတိုင်းသူနန္ဒရဲ့ထားတဲ့နဲ့သတ်မှတ်ထားတဲ့နေရာကိုသူကရောက်နှင်းနေတယ်တင်စာဒိဋ္ဌဝါနာအာယန္တံစလန္ဒပိဝတေသသာခတ္တတံကပြိပြုံလံတိမိယောဧတတပြဝီမင်းငမင်းနာနဲ့အခန္နာနဲ့တကူရှိဝါတောက်ပစွာနဲ့ပင်းစိုးရသပြိတ္တတိခြံရန်ပြီးတော့ရှောက်ရှိလာတဲ့ခပြီးတော်ကာတိမင်းကြီးကိုတေမီယကုမာရယသိကချူဆိုပြီးတော့နှုတ်ခွန်းဆက်တယ်။ဆက်ချောင်းနေလုံးလုံးကသူကမလှုပ်နိုင်မရှားနိုင်စကားမပြောတတ်နားမကြောက်အောင်ဆောင်းလာခဲ့တာ။သို့တော်အခုခါမှာတော့ပြုံပြုံရွှင်ရွှင်နဲ့တတ်တတ်လဲလဲတက်တက်ကြွကြွနဲ့ခပြီးတော့မင်းကြီးကိုကြိုးပြီးတော့နှုတ်ဆက်တာကိစီနုတာတကုသလံကိစီတာတာအနာမယ
တာတာဆိုတဲ့စကားလုံးကသူကပမာလို့ပြရင်ဖခပြီးတော့ပေါ့ဖေဖေလို့ခေါ်တာနဲ့တူတူပဲဒီသီရိလင်္ကာနေတော့ကဒီစကားလုံးတွေပဲသုံးတယ်သူတို့သီရိလင်္ကာကအဲကိုလမုံမြို့မှာနေတော့ကចောင်းပတ်ဝန်းကျင်မှာအိမ်နေရှိတယ်နေနေကြတော့သူတို့စကားပြောတာတွေအကုန်ကြားနေရတယ်ဘာတွေကြားတော့ဆိုရင်သူတို့ကတော့သားသမီးတွေကိုသီရိလင်္ကာကလမကြီးတွေကခေါ်တယ်တာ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 နဲ့ခေါ်နေတာကြားနေရတယ်ဒီသုံးပဲတာတာပဲပုဒ္ဒါလို့ခေါ်တာလည်းရှိတယ်အဲ့လိုဒီဒီသုံးနေနဲ့သူတို့သုံးနေတာပဲဒီဟိုမှာသူတို့စကားလုံးမဲ့တာအဲ့တော့ဒီမှာနာနာရောက်လာတဲ့အခါမှာရှေးဥစွာနှုတ်ဆက်တာဒါဟိုနေကောင်းလားကြမ်းမလားပေးတဲ့သဘောပါကိစ္စနုတာတာကုသလံဘယ်လိုလဲခမကြီးတော့နေကောင်းပါရဲ့လားကိစ္စတာတာအနာမယယောဂကင်းပါရဲ့လားသဗ္ဗစရသကညာယောအာယောဂမရှမှာမာတရောကျွန်ုပ်ရဲ့ဘယ်တော့ဖြစ်တဲ့ရာဇကညာရီယောဘောမပရိသန်ရီယောအလုံးနေကောင်းကြပါရဲ့လားကျိုးဆိုပြီးတော့ဟိုနှုတ်ခွန်းဆက်စကားကိုယသိလေးကအဲ့ဒါလို့ပြောတယ်ဒါပေမဲ့ယသိပါဝါနဲ့သူပြောတာမဟုတ်ဘူးဒါတလို့ခေါ်တာအဲ့ရသုံးစကားနဲ့ခေါ်တာပဲဟုတ်သူကခုမှယသိဖြစ်စားဆိုတော့ယသိပါဝါနဲ့တကားကြီးလို့ခေါ်တာမဟုတ်ဘူးဒါတလို့ခေါ်တာရှေးခေတ်ကအဲ့လိုပဲကိုအဖေကိုဒါတလို့ခေါ်တယ်အမေကျတော့အမလို့ခေါ်တယ်ပမာစကားနဲ့လည်းခက်စင်တယ်အမပမာရီယာအမေတိဝါလူတွေကအမအဲ့တော့ဒီစကားလုံးတွေသွားတူနေတယ်နော်အဲ့တော့ကြိုပြီးတော့ဖခင်ပြီးတော့ဘယ်လိုလဲဂျမားကြီးကောင်းမရဲ့လားယောဂကဲမရဲ့လားဘောင်းမမိတ်တန်ချွေရပြိသတ်တည်းရောကျွန်ုပ်ရဲ့မယ်တော်ရောနေကောင်းပါရဲ့လားနဲ့တပည့်ရကုမာရယသိနေရအဲ့ဒါလို့မေးတဲ့အခါဆွမ်းနာမကြလို့ယင်းတော့16နှစ်လုံးလုံးစကားမပြောဘူးတဲ့မင်းသားကအခုဖွဲ့ဝဲရရာချူတာတဲ့စကားလုံးတွေနဲ့ပြောနေတော့အာအာသက်စရာပေါ့နော်အဲ့တော့ဘီရင်ကြီးကလည်းဝမ်းမြောက်ဝမ်းသာဖြည်တယ်ကုသလင်းစေဝမေပုဒ္ဒတာရောအနိကောမရေအထောပုဒ္ဒအနာမယံသာရောယောဂကိမရေတဗ္ဗစရသကိညာယောအရောဂတုံရှမတရောရသကိညာရီပေါမမိတ္တန်ဤအာလုံးမေရောနှင့်ဒုဒဝယောဂကိညာပါရေလို့ဓာတုနေကောင်းလာမေးတာပထမနောက်ထပ်သူပါရိဆက်မေးတော့ဆိုနှုတ်ဆက်စကားပြောနေတာကွာကိစ္စအမိစ္ဆပေါ်တာတာကိစ္စတေသူရမပိယကိစ္စသစ္ဆေစဓမ္မေစဒါနေတေရမတိမနောဟာကပြီးတော့အယက်မတော့ဘူးဆိုတာဟုတ်ကလားအယက်မတော့တော့ဘူးလားအယက်မတော့တာသိကြရဲ့လားအေးရောတော့သေးလားလို့ပေးတာနော်ဒါဘာလို့ပေးတာလဲဆိုတာထူးထူးဆန်းဆန်းပေါ့နော်အမစ္စပေါ့အေးရက်ကိုရှောင်တာဟုတ်ပါရဲ့လားကိစ္စတေသူရမပိယအေးရက်ကိုမမက်မောတာဟုတ်ပါရဲ့လားအတော်သစ္စေသဓမ္မေသဒါနိမိဒါနိတေဏိရတောမနောကိစ္စသစ္စေသဓမ္မေသဒါနိတေရမတေမနောဘယ်လိုလဲတဲ့အမှန်တရားပေါ်လို့မြင့်တရားတွေပေါ်လို့ဒါနကောင်းမှုအပေါ်မှာစိတ်တအမွေးတွေပြောပါပြရလားအဲ့တော့သူမေးလိုက်တာအခုအရင်မတော့တော့ဘူးမို့လားလို့မေးတာပဲနော်အရင်မတော့တော့ဘူးမို့လားခါတိုင်းတော့တော့ပုံရအ
အရင်မတော့တော့ဘူးမော်လားသစ္စာဆိုရက်မင်းမသစ္စာလူမဂတိလေဒါကြောင့်မို့ဘုရင်ဆိုတာသစ္စာရှိရတယ်ဒါမို့သစ္စာရောရှိရလားမင်းချင်းစေပါတိုင်းจิตသုံးရလားတန်တူပြည်သားတွေကိုဟိုပိတ်ကမ်းရလားပေါ့ဒီလုပ်တွေလုပ်ပါရလားပြေဆိုတာဆုတော်လက်တော်တွေခြားပြီးတော့တန်သူပြည်သားတွေရဲ့ဟိုခင်မင်းရင်းနှင်းမှုကိုရယူရတယ်လေသင်္ဃာဝုထု၄ပါးဆိုတာဘုရင်နေရာလိုက်တာကျင့်သုံးရတယ်ဒီကအဲ့ဒီအုပ်ချုပ်တယ်ဆိုတာအဲ့ဒါသိအရေးကြီးတာပေါ့တန်သူပြည်သားတွေကကိုယ့်ပေါ်မှာကျဉ်းနှံ့နေအောင်ဆုတော်လက်တော်ပေးတယ်စကားပြောတဲ့အခါမှာချိုးချိုးသားသားပြောတယ်သူကျိုးဆောင်ရဲ့ပေးတယ်ကိုနဲ့တန်ထုထားဆက်ဆံတယ်ဆိုတော့အဲ့ဒီလုပ်တည်းအသင်္ဃာဝုဒ္ဓတရား၄ပါးလို့ခေါ်တယ်ပြီးတော့ဘယင်းဆိုတာသစ္စာရှိရတယ်မင်းမသစ္စာလူမဂတိသစ္စာရှိရမယ်မင်းจิตတရား၁၀ပါးကိုမချိုးဖောက်ရဘူးအဲ့ဒီအတိုင်းကျင့်သုံးပါရဲ့လားလို့ပေးတာနော်ဒီအတိုင်းကျင့်သုံးပါရဲ့လားဆိုတော့ကာတိမင်းအဖြစ်တဲ့အမစ္ဆာပေါ့ဟာမဟုတ်တာဒါတော့အရင်မတော့ပါဘူးတဲ့အခုနော်အမစ္ဆာပေါ့ဟာပုဒ္ဒအထောမီသူရမပီယံအရင်လည်းမကြိုက်တော့ပါဘူးတဲ့အခုအထောသစ္စေသဓမ္မေသဒါနိမေရမတိမနောခမီးတော်ရဲ့စိတ်ထဲမှာသစ္စာတရားလည်းမြဲပါတယ်မင်းမြောက်မင်းနေကြမဲ့မင်းจิตတရား၁၀ပါးနဲ့လူတွေပေါ်မှာဆုရလတ်တော့ပေးတယ်ဆိုတော့သင်္ဃာဝုဒ္ဓတရားတွေပေါ်မှာလည်းပဲသူမပြတ်ကျင့်သုံးပါတယ်တိုင်းသူပြည်သားတွေနဲ့သူအဆင်ပြေပါတယ်လို့ပြောတာနော်အဲ့ဒီမှာတိမိယကုမာရကဆက်ပေးတယ်ကိစီအာရောဂံယောဂံတိကိစီဝဟတုဝါနာကိစီတေပြာရောနတ္ထိတရိတရတုပတပနာအဲခမီးတော်မင်းကြီးရဲ့စီးတော်ရင်နေဟာစင်နေမြင်းနေဟာယောဂကဲမရလားဒါလည်းအရေးကြီးတာဟုတ်နော်ခုကလူကားမှမဟုတ်တာအဲ့ဒီကောင်းနေလဲကျမ်းမာဖို့လူသေးတာဟုတ်နော်ဒါမို့လို့ဆင်းဆိုလို့ရှိရင်ဆင်းစရာမြင်းစရာတွေထားရတယ်ဆင်းဒိမြင်းဒိဆိုတာဆင်းကိုဆေးကုတဲ့ဆရာတွေရောခုခေတ်ဆိုရင်တော့တိမွေးကုပေါ့နော်အဲ့လိုဆရာတွေခန့်ထားရတယ်သူကဆင်းတတ်တဲ့မှာအဲ့ဒီပုဂ္ဂိုလ်တွေပါတယ်မြင်းတတ်မှာလည်းအဲ့လိုပုဂ္ဂိုလ်တွေပါတယ်မြင်းယောဂရရင်ဆေးကုမဲ့ပုဂ္ဂိုလ်ဆင်းယောဂရရင်ဆေးကုမဲ့ပုဂ္ဂိုလ်ဆင်းတတ်မြင်းတတ်မှာအဲ့ဒီဆေးဆရာတွေပါပါတယ်အဲဒုက္ခမှာဒါအရေးကြီးတာအရေးကြီးတော့အဲ့ဒါကိုမေးတာကိစီအာရောဂံယောဂံတိစင်နေမြင်းနေရောကျမရဲ့လားကိစီဝေတိဝါနာနော်ရှင်ဖြစ်အသုံးပြုနိုင်ကြရဲ့လားကိစီတေပြာရောနတ္ထိသူတို့မှာယောဂကင်းကြရဲ့လားခန္ဓာကိုယ်မှာရောက်ရှိနေတဲ့ယောဂမရှိတာမှန်လားလို့ဆိုအထောအာရောဂံယောဂံမေးအထောဝေတိဝါဟနာအထောမေပြာရေယောနတ္ထိတရိရတုပတပနာခန္ဓာကိုယ်မှာဆွဲကပ်လာတဲ့ယောဂါကြီးမရှိပါဘူးတဲ့စင်နေမြင်းနေလဲကျမ်းမာကြပါတယ်သူတို့ဟာဝန်ကိုထမ်းဆောင်နိုင်ကြပါတယ်လို့ဖြေကိစီအန္ဒာသတိဖိတာမစ္ဆေသဗဟလတဝကုဋ္ဌကာရင်စကောတင်စကိစ္စတိပဋိသန္ဓတံဒါကတိုင်းပြည်နဲ့ပတ်သက်ပြီးတော့စီးပွားရေးကောင်းရလားလို့မေးတာနော်အလုံးမေးတာကိစ္စအန္တာသတိပိတာဆိုမြို့တွင်ကလူတွေရောတာယဝပြောမှုရှိကြပါရဲ့လားဝါပြောတယ်ဆိုတာစီးပွားရေးတွေမကြက်တဲဘူးပေါ့နော်ချောင်းချောင်းချီချီရှိကြတယ်ပစ္စည်းဥစ္စာတွေပေါ်များကြတယ်စားဝတ်သောက်ဝတ်တွေပေါ်များကြတယ်တရားဟောပြောမှုရှိရလားမစ္စေသဗဟလတဝ
မျိုးတော်ရဲ့အလယ်မှာလူကြီးထူထပ်တဲ့ဒေသတွေမှာရောတာယာဝပြောမှုတွေရှိကြပါရဲ့လားကုဋ္ဌာကရင်းစကောသင်းစကိစ္စတွေပဋိသန္ဓတာရှင်မင်းကြီးရဲ့ဘန္နာတော်ချီကြတယ်ရွှေတိုင်းငွေတိုင်းတွေရောပြည့်တယ်မှာလားတော့ဒါလည်းအရေးကြီးတာပဲစပါးကြီးတွေနဲ့စပါးနဲ့ပြည့်နေဘူးလို့လေကိုရောင်းထဲမှာဆံပြည့်စပါးပြည့်ရှိနေဘူးလို့လေ တိုင်းပြည်သားတွေအတွက်ငွေကြေးတနာလည်းပဲဖန်တာတိုင်းဒီမှာအပြည့်ရှိနေဘူးလို့ရတယ်အတိုင်းပြည်မှာဒါတွေအကုန်လုံးတောင်းတင်းပါရဲ့လားလို့မေးတာမေးတော့အထောအန္တာစမေဖြစ်တာမစ္စေစာပဲလာမမှာကုဋ္ဌကရင်းစကောသင်္စသဗ္ဗံမေပရိသန္တတာအားလုံးဟာပြည့်စုံပါတယ်တဲ့အတွင်ရောအပြင်ရောမြို့လေကောင်းရောအားလုံးဟာ လာရဝပြုတ်မှုရှိပြီးတော့ကိုရောင်းနေလဲစပါးနဲ့အပြည့်ဆံစပါးပဲပဲတွေနဲ့နော်အပြည့်ရှိတယ်ငွေကြေးပန္နရိုက်တွေလည်းပဲအပြည့်ရှိပါတယ်လို့ဖြေတယ်အဲ့လိုဖြေလိုက်တဲ့အခါကျတော့မှနောက်ဆုံးမှပါပြောတော့ဆိုသောကတန်တိမဟာရာဇအထောတိအတုရကတံပဋိဋ္ဌပင်တုပန္လင်ကံယထရာဇနိတကတိ လာလာချင်းနှုတ်ဆက်စကားတွေပြောနေလိုက်တာနော်ပေးလိုက်ဖြေးလိုက်သာဖနှစ်ယောက်ပြောနေရအဲ့ဒီပြီးတော့ဒါချူဆိုတဲ့စကားကခမလားသွားကတန်တေမဟာရာဇတိကြတော့မှမဟာရာဇတို့ခေါ်လိုက်တာစောစောတုန်းကတော့ဖကပြီးတော့လို့ခေါ်တယ်တိကြတော့သူယသိအနေနဲ့ခေါ်လိုက်တာသွားကတန်တေမဟာရာဇ ပြတော့မင်းကြီးတမင်းကြီးလာခြင်းဟာကောင်းသောလာခြင်းမှာတော့ကောင်းသောလာခြင်းဆိုတဲ့အဓိပ္ပာယ်အသိအရေးကြီးတာပဲနော်ခုခေတ်ကတော့ကျိုးစိုးပါတယ်ဆိုတာပြောကြတာသွားကတံဆိုတဲ့အဓိပ္ပာယ်ကသူ့အာကတသူကကောင်းသောအာကတလာရောက်ခြင်းအကျိုးရှိသောလာရောက်ခြင်းအကျိုးပြုမဲ့လာရောက်ခြင်းအဲ့ဒါတွေကိုသွားကတံလို့ခေါ်တာ အင်္ဂလိပ်စကားကဝယ်ကမ်းဆိုတာနဲ့သွားတူတယ်သူတို့အဓိပ္ပာယ်ကတော့ကျိုးစွာပါတယ်လို့ပြောတာဝယ်ကမ်းဆိုတဲ့အဓိပ္ပာယ်တလုံးစီအဓိပ္ပာယ်ကြီးမယ်ဆိုရင်ဝယ်ဆိုတာကောင်းတယ်ကမ်းဆိုတာလာတာကောင်းသောလာခြင်းပဲအော်ဒီမှာလဲသွားကတံကသူ့အာကတံသူ့ကောင်းသောအာကတံလာရောက်ခြင်းလို့ဆိုလို့ အကျိုးရှိတယ်ပျော်ရွှင်မဲ့ကောင်းတဲ့လာရောက်ခြင်းဟာကောင်းသောလာရောက်ခြင်းပဲဒုက္ခပေးဖို့လာတာမဟုတ်ဘူးအဲနှုတ်နှဝအကျိုးဖြစ်တော်နဲ့ပျော်ရွှင်မဲ့ကောင်းတဲ့လာရောက်ခြင်းကိုသွားကတံလို့ခေါ်တယ်အိန္ဒိယနိုင်ငံမှာဂနေတိတိစကလုံးကိုသုံးတယ်ဆွာကတ်ဆိုတာအဲ့ဒါပြောတယ်သူတို့တန်ကဆွာကတ်လို့သုံးတယ်ဆွာကတ ကျိုးစိုးပါတယ်ဆိုတဲ့စကားလုံးမဲ့တာနော်သွားကတန်းဆိုအထောတိအဓုရကတန်ပို့ပြီးတော့ပြည်ပြင်းတဲ့ကောင်းသောလာခြင်းဖြစ်ပါတယ်ဆိုပြီးတော့တေမိယကုမာရကပဋိဋ္ဌပင်တုပန္လင်ကံယထရာဇာနိတကတိဘယင်းလာတဲ့ဆိုတော့သူရဲ့အသုံးဆောင်ပစ္စည်းတွေကအကုန်လုံးသူတာဝန်ခံနေတဲ့အကုန်လာခဲ့တာဘယင်းထိုင်ဖို့ပလင်ခင်းဖို့လူတွေလည်းပါတယ်လေ အလုံးဟာသူထိုင်ဖို့ဘာလို့ဖို့အကုန်လုံးပါလာတာအဲ့တော့ပဋိဋ္ဌပင်တုပန္လင်ကံယထရာဇာနိတကတိဘီမင်းကြီးထိုင်ဖို့ရပလင်ကိုခင်းပေးလိုက်ပါပြောလိုက်တာနော်ကဲဘီရင်ထိုင်မဲခင်းပေးလိုက်ပါဆိုကျိုးစိုးစကားပြောပြီးတော့ရသေးလေးကအဲ့ဒါလိုဘီရင်ကြီးထိုင်ဖို့ ထိုင်နေရပလင်ကိုခင်းပေးလိုက်ပါခုကိတော့ကလထိုင်လို့ခေါ်ရမို့နော်ကလထိုင်လို့ခေါ်တာအဲဘလူတွေကွဲလဲမသိဘူးဘုန်းကြီးတွေထိုင်တာကြတော့တရားပလင်လို့ခေါ်တယ်တရားဟောတဲ့ခါခေါ်ပန်လင်ကဆိုတဲ့ဗမာဘယင်းတွေထိုင်တဲ့ပလင်မြို့ကြတော့နောက်ကတကယ်ကြီးတွေပါသေးတယ်အဲ့ဒါမြို့ကြီးတွေတော့ဘာကြီးမှာပါ
ပါနဲ့တူတော့ဆိုရင်ဟိုတင်စားလီဆိုတော့နောင်မီပါတဲ့ကလထိုင်ကြီးတွေဖြစ်နိုင်တယ်အခုတော့ကလထိုင်လို့ခေါ်နေကြတာဘာဖြစ်လို့ကလထိုင်လို့ခေါ်လဲဆိုကလားတွေထိုင်လို့ဖြစ်လိမ့်မယ်နော်ပမာတွေကအရင်ကအဲ့လိုထိုင်ဖို့မရဘူးဘယင်လောက်ပဲထိုင်ကြတာအားလုံးကကျမ်းပေါ်မှာထိုင်ကြတာအင်္ဂလိပ်မျက်နှာဖြူတွေကအိန္ဒိယကလူတွေနဲ့ ဗမာပြည်ကိုတိန်းတာဘူးအဲ့တော့အဖြူမဲ့တွဲလာတဲ့အခါမှာအားလုံးကိုကလားလို့ခေါ်လိုက်ပြီးတော့ကလဖြူကလမဲလို့ခေါ်တယ်။အော်ဗမာပြည်ကိုတိန်းတာအဖြူကကောင်းဆောင်အနေနဲ့တင်ပါတာ။အိန္ဒိယကလားတွေနဲ့တိန်းတာဗမာပြည်တိန်းတော့။ဒါကြောင့်အင်္ဂလိပ်ဆိုရဗမာပြည်ကလူတွေကကလဖြူလို့ခေါ်တာ။ကလဖြူမင်းတက်တုံးကနဲ့အဲ့လိုသုံးနဲ့ရှင်းလူကြီးတယ်ကလဖြူလို့ပဲသုံး။ တခါတည်းလေတော့ဘိုးလို့သုံးတယ်။ဒါမို့ယောက်ျားလေးသဘင်ပုံစံကိုဘိုးကေလို့ခေါ်တာနော်။ကေဆိုတာတော့ကေသားပါပဲ။သဘင်ကဘိုးလို့ထားတဲ့ကေသားပေါ့။ဘိုးကေဆိုပြီးတော့အဲဒါကလုံးတွေအဲ့လိုပေါ်လာတာ။အဲ့တော့အင်္ဂလိပ်တွေထိုင်တဲ့သူတို့ထိုင်လေးသုံးလေးရှိတဲ့ထိုင်ကုန်တွေဖြစ်လို့ကလထိုင်လို့တွင်သွားပုံရပါတယ်ကြာတယ်။ကလထိုင်ဖြစ်သွားတယ်။ ပမာဘီရင်ဒီထိုင်တဲ့နောက်ခံဟိုနောက်မီတကယ်ကြီးတွေနဲ့ဒီပလင်ကြီးတွေရှိတယ်လေအဲအဲ့လိုဟာကြီးကြတော့ဟိုတဲ့ဖို့ဒီတဲ့ဖို့တော့ခက်ခဲလိမ့်မယ်ပေါ့ဒါကြောင့်မို့လို့ထိုင်ကုန်တွေယူသွားတယ်အဲ့တော့ဘီရင်ကြီးထိုင်မို့ရအဲ့ဒီပလင်ကိုခင်းပေးပါဆိုတော့ကလထိုင်ချပေးတယ်လို့သာမှတ်ပြီးတော့အဲ့လိုဆိုမျက်စိတွေမြင်မှာမဟုတ်ဘူးเนาะအဲ့ဒါလို့ ပလင်ချပေးလိုက်တဲ့အခါမှာဘုရင်ကြီးကထိုင်သလားလို့ဆိုမထိုင်ဘူးဖះလောင်းကသူတော်စင်အိုးနဲ့ဖြစ်နေတာတေမီယကုမာရကသူ့သားလို့ဆိုပေမဲ့လို့စတွေ့တဲ့အချိန်မှာယသိဖြစ်နေပြီယသိဖြစ်နေတော့ယသိကိုယုတ်သိလေးစားတဲ့အနေနဲ့ခင်းပေးတဲ့ပလင်ကလထိုင်ကြီးပေါ်မှာမထိုင်ဘူး အဲ့ဒီတော့တေမီယကုမာရကကပလင်မောမထိုင်ဘူးဆိုလို့ရှိရင်တိရွဲ့အခင်းလေးခင်းပေးလိုက်ပါတိရွဲ့အခင်းဆိုတာအဲ့ဒီခေတ်ကတော့ဟိုမျက်တည်နဲ့တုတ်ထားတဲ့ဟာလည်းဖြစ်နိုင်တယ်ပေါ့နော်တိရွဲ့တည်နဲ့တုတ်ထားတဲ့အခင်းလည်းဖြစ်နိုင်အဲ့တိရွဲ့တည်ပုတ်ပေးတာတော့မဟုတ်တော့ဘူးအဲ့တော့ တိမြာခင်းတို့လိုဟာမျိုးပေါ့တိရွက်တိပါရိနဲ့ပန္နတန္ထာရလို့ခေါ်တယ်ပန္နတန္ထာရဆိုအခင်းလုတ်တဲ့အရွက်တိနဲ့ခင်းတာတဲ့ဟာမျိုးဖြစ်အဲ့ဒီတိရွက်အခင်းကိုခင်းခံလိုက်တဲ့ပေါ့ဆိုတော့ဘီယင်ကြီးကိုအဲ့ဒီတိရွက်အခင်းပေါ်မှာထိုင်မိုးဆိုပြီးဣတိဝတိနိတိတ္တုနိယတိပန္နတန္ထရေ ဒါသူ့ရဲ့ယသိเจ้าမှာရှိတဲ့တိရွယ်အခင်ပေါ့ယသိเจ้าမှာရှိတဲ့တိရွယ်အခင်ကိုခင်ခိုင်းလိုက်တယ်ခင်ခိုင်းပြီးဘုရင်ကြီးထိုင်ဖို့လုပ်ပြီးဣတိဝတိနိတိတ္တုနိယတိပန္နတန္ထရေခင်းတာတဲ့တိရွယ်အခင်မှာရှင်မင်းကြီးထိုင်ပါတဲ့ဒါအဲ့ဝတ်ပြုတာပေါ့ထိုင်စရာပေးရမှာဒါအဲ့ဝတ်ပြုတဲ့သဘော ဣတောဥရကမာရာယပါတိပက္ခလယတုတိခြေတော်ဆေးဖို့ရေးတွေပါတယ်လဲဆင်သင်းလုပ်ပြီးတော့ဒီကနေပြီးရေးယူပြီးတော့ခြေတော်ကိုဆေးပါလို့ဒါသူတို့ခင်မှာမြတ်စွာဘုရားလဲတူတူပဲခီးသွားပြီလို့ရှိရင်ခြေတော်ဆေးတယ်ခြေတော်ဆေးဖို့ဆိုတာထားကိုထားရတယ်ဆင်သင်းခဏခဏတော့မရှိတော့ပါဘူးအဲအဲ့ဒီစီကံကိုလိုက်နာတာတော့ ဟောရိတ်တာကဟောဆရာရည်ညွှန်းကြားခြင်းနဲ့လိုင်းနာနေတော့မယ်အဲ့ဒါဖဏမစည်းဘူးဖဏမစည်းတော့ဒီတိုင်းသွားတယ်ဖောက်မှာရှိတဲ့ကမ္မထာကြောင့်လေးတွေလက်ကအတက်ကလေးမှာခြေဆေးဝရလေးတွေလှုပ်ထားတွေ့တယ်ပိုင်လေးတွေနဲ့နော်ဒါရှေးထုံတန်းဆင်လာတာအဲ့ဒါရှိခြေဆေးရည်ခြေဆေးအင်းမြင့်တို့ကိုအနည်းလိုက်ထားခြင်းဆိုတာရှေးကလှုပ်ရတယ်အဲ့ဒါ
အဲ့ဝပြုတဲ့အခါမှာခုခေတ်တော့သူကဒီစကားကိုလိုက်နာတာသိပ်မရှိတော့ဘူး။ဘုန်းကြီးကြောင့်နေမှာလဲသိပ်ပြီးတော့မလုပ်တော့ဟမ်ခြေတော့ဆေးတာသိပ်မရှိတော့ကွာ။သွားလဲလာလဲကားနဲ့သွားကြတာဆိုတော့သိပ်ပြီးတော့လည်းမလုပ်ပြီးတော့ဖနက်စည်းလာတာဆိုတော့လည်းသိပ်မလုပ်တော့တဲ့အိဗယ်ဖြစ်သွားတယ်။ရှေးခေတ်ရှေးထုံးဆောင်ကတော့ကိုညောင်းသွားကြတာဆိုတော့ခြေတော့ဆေးကြတယ်။ခြေတော့ဆေးပြီးတော့မှကြောင်းပေါ်တက်ကြတယ်။ဆောက်ဦးတက်ကြတယ်ထိုင်ရရှိတာထိုင်ကြတယ်အဲဒါကြောင့်ဣရိဝတ္တိနိတိတ္တုနိယတိပါဏတန္တရိအဲတော့ထိုင်ခိုင်းပြီးမှခြေတော့ဆေးတယ်ဆိုတော့ဒါဟိုထိုင်ကောင်ကနည်းနည်းမြင့်သလားမသိဘူးထိုင်ပြီးတော့မှခြေတော့ဆေးမဲ့သဘောပဲမြတ်စွာဘုရားကလည်းဒီကနကုရိတိုင်နာမှာဆိုလို့ရှင်ထိုင်ပြီးတော့ခြေတော့ဆေးတာခြေတော့ဆေးပြီးတဲ့အချိန်မှာဩဝါဒပေးတာပဲခြေတော်ဆေးရင်ကနေကာနာဂုရိတိုက်ပေါ်မတက်ခင်ခြေတော်ဆေးပြီးဩဝါဒပေးတာဆုံးကပြန်လာလို့ရှိရင်အဲ့လိုလုပ်နေကြအောင်နေ့တိုင်းဩဝါဒပေးတယ်ထုံးလဘတရား၅ပါးနဲ့ဩဝါဒပေးတာအဲ့တော့အဲ့ဒီရှေးကအစဉ်လာတွေပေါ်ခဏခေတ်တော်မရှိတော့ဣတော်ဥရကမာရာယပါရိပက္ခလယတုတေဟောဒီတရားရေနဲ့ခတ်ပြီးတော့ခြေတော့ကိုဆေးပါဆိုပြီးခြေဆေးစရာရေနဲ့ဆင်းသင်းလုပ်ပေးထားတယ်ပေါ့အဲ့ဒီမှာကာသီဘီယံကြီးကအိမိယကုမာရရဲ့သေးလေးကိုလေးစားတဲ့အနေနဲ့သူခင်းပေးတဲ့သိရဲ့အခင်းပေါ်မှာလည်းမထိုင်ဘူးတဲ့မထိုင်ဘဲနဲ့မြေကြီးပေါ်မှာပဲထိုင်တယ်ဆိုတော့အခင်းမြေကြီးဆိုတာအခင်းမပါတဲ့ဟာကိုဆိုလို့ဖြစ်နိုင်တယ်ပေါ့နော်အခင်းမပါတဲ့ဟာတကယ်လေဘူမိဆိုမြေကြီးလို့ပြောရမယ်လို့ကျမ်းပြင်ကိုလည်းမြေကြီးလို့လည်းခေါ်တာဘူမိလို့ပဲခေါ်တာရှိတယ်ပေါ့ဆိုပါစို့ဘုံခွန်နဲ့ဆင်းဆိုရလဲတတ္တဘူမိရောဆိုဘူမိလို့ပဲသုံးတာလေအဲ့တော့မြေကြီးပေါ်ထိုင်တာလို့ပြောတာလားသုံးဖို့ကျမ်းပေါ်ထိုင်တာလို့ပြောတာလားတခုပဲပေါ့နော်အဲ့တော့တဲလေးယသိတဲလေးရဲ့ကျမ်းပေါ်ထိုင်တာလည်းဖြစ်နိုင်ဟိုမြေကြီးကြီးဝတော့ထိုင်မယ်မထင်ဘူးเนาะဖုန်နေပေးနေတဲ့မြေကြီးတော့ဟုတ်မယ်မထင်ဘူးပေါ့အခင်းမပါတဲ့ကျမ်းပေါ်မှာထိုင်နေလို့ဒါစာပေသုံးလေးတွေကတော့မျိုးစုံရှိတာပေါ့เนาะတွေးကြည့်ရတာသို့တော့ယသိအကြောင်းဆိုတော့လည်းပြည့်ပြည့်စုံစုံတော့ရှိမှာမဟုတ်ဘူးအဝိသေကြုံဆောက်ထားတာဆိုတော့လည်းလိုအပ်ချက်တွေရှိရင်ပါခြင်းပါမှာပေါ့เนาะအဲ့တော့ခြေဆေးတဲ့နေရာမှာကျမ်းပေါ်မှာပဲဒီတိုင်းထိုင်လိုက်တယ်ပေါ့ရှိသေးထိုင်တဲ့နေရာပဲဒီတိုင်းထိုင်လိုက်တယ်ဟိုအခင်းတွေဘာတွေမှာပါတော့ဟုတ်အဲ့ဒီမှာကာသီဘီယံကြီးကရှိသေးလေးကိုလေးစားတဲ့အနေနဲ့တဲ့သိရအခင်းပေါ်မှာမထိုင်ဘူးတဲ့ကျမ်းပေါ်မှာပဲထိုင်တယ်တဲ့အဲ့ဒီမှာဖျားလောင်းကလည်းသိရမိုးကြောင်းနေတဲ့ဝင်ပြီးတော့သူမနက်စာအတွက်ပြုတ်ထားတဲ့ကပြင်းရွက်ပြုတ်လေးကိုသွားယူတယ်ကျွေးမလို့အက်ခံမလို့တပြင်းဘာမှရှိဘူးသူ့မှာအသီးလည်းမရှိဘူးနဲ့တူပါတယ်ကြာတာအခုခေတ်လို့စရောဘဲသီးတို့ဘာတို့ထောပတ်သီးတို့ဘာတို့ဆိုရင်လည်းကောင်းပါတယ်လေလက်နက်သီးတို့ငပြောသီးတို့ဆိုရင်ကောင်းပါမယ်ပိန်နေသီးတို့အခုကတော့မဟုတ်ဘူးဘာသွားယူတော့ဆိုစားမပါဘဲနဲ့ပြုတ်ထားတယ်ကပြင်းရွက်တဲ့ကာရပဏလို့ခေါ်တယ်ကာရဆိုတဲ့အမည်ရှိတဲ့တစ်ပင်ပမပြေကတော့ကပြင်းရွက်လို့ပြန်တယ်နော်အဲ့ဒီအရွက်ပြုတ်ကိုဖီနီးစားဖို့ရသူကဧခံဣဒံပိပဏကံမရှံရန္တံရာဇအလောနကံပရိပုံဇမဟာရာဇပါဟုနောမေတိအာဂတောတဲ့အရှင်မင်းကြီးတဲ့စားမပါဘဲနဲ့ပြုတ်ထားတဲ့ဟောဒီသေးရွက်ပြုတ်ကလေးကိုသုံးဆောင်မှာတဲ့ချက်သေးရလဲရှာရှာပါပါပဲနော်စားမပါတဲ့အရွက်ပြုတ်ကလေးစားကြည့်ကြပါလားတစ်ခါတော့စားမပါပဲနဲ့အရွက်ကလေးတစ်ခုပြုတ်ပြီးတော့စားကြည့်အဲစားလို့တော့ကောင်းပါပါကော်ဖီတုပ်တို့ဘာတို့အဲ့လိုမျိုးတွေဒီတိုင်းစားကြည့်ပေါ့တွားလေးနဲ့သူအဲ့ဒီအရွက်ပြုတ်ကလေးကိုစားကြည့်အခုကဲတော့ဘာတို့ကြိုက်လန်တို့ဘာတို့တွေစားနေကြတာပါ
Eri dihinya biuli sama bara hinya biuli gu. Si mini tong sao mare. Ta xiao la lu chano ye. E kan ju mu mu wa we. Do bla ho dong kuke so ye na ba ne e kam le bu. E tu e kan na hinya biu ne e kan lai de bo. Hinya biu so ala sa bara mo bu. Sa gong lo da ra mo bu. Sama bawa, ia jadi dalam jauh hari, ia jauh. Ia jauh dia ada dua jalan, ada dua sifat. Luar cai lu, hawa terjah dah, sah terjah. Dua jalan ada dua sifat. Atau mahu ia ku, ia ni biro tahu ini. Kami sah kau na dijah. Biayi ramu tahu ni. Terus orang lalu. Sama-sama ni, hari ini, demo juga tu, tadu ye le ni biro, terus orang lau tau lai tu si, cecen sah la, ai we lau suh, sah je ni dibawa la, san ji bo, ada lu, hiu piu ne, ekhan cuy mui lai de, ada cuy lai de ka, biar ni apa biar orang tu, dua le amnau, no. Nasa hampana bongzami. Tidu iya piu di masawu de, tu masawu de, tu samhofu de. No. Iya piu ne juiro masane wu de, ngam masawu de. Nahi dam masya bodhana, da ngasare samhofu de. Talina orana bongze tu sing mandubati sana. Tegai ku lewe sen, tantam jamyan loktare, talisa bane. Atamiyo sumpare, tali sabane chatharave ngasare. Tali tambokhtame me ngasare, ere hiwe piyo ngam sabu. Pinyya amnao. Tadu sam hoba ulu. Nyenai de tuwa. Nasa ham pannam pungzami. Hiya da masajam ude. Masajam usubi menu. Tu sara sasa hu, tuwa chimuan piyo lai da. Tu sara aro, tali tambok. Tapi mesawa deh, hanya biudom sawa ulusur. Tuh, pelan bawa lisa deh ni nih. Timia Kumar apa bawa lisa deh ni nih. Hanya biukliro lepo apa bawa dentar deh. Lepas apa kain tapi lo. Bila deh, kata benda itu sahaja jiwa sahni dah lah. Jawa sahara lalu, tu tahu. Tali besara lalu, pinya bela de. Ada lu mewiro, hanya piu. Leka kain bi mewi de cima. Sana dewi mewiane poya jaula cache. Aduhra naujara, senela ni jara ni. Ayaula leka, mama mida caya ni ne. Alunga, nauta jaula de. Tapa ni jauga, adi hanya piu jom piu ni dong ni jaula. Yang lalu, lanci cie, tu ya dah, demi yang kumarau, ya deh tuan ne, mian lai deh kama, main kene so biro tu leja tuar, wanda wanda ni mabo, luwas apa sih pura beli, cinta dah beli, eri mabo wanda wanda apa sih biro tu leja tuar. Leja tu aku nak beli, beli tu aku beli. Nampak pelan thalah ni. Pelan thalah beli tu, sejauh ni ni lah beli tu, cerita aku jenis pelan beli tu. Yang itu susu ni dek, yang mana ngu beli dek kama tu ayam, ku beli tu macam. Eri lu, bibi apa pelan tadi ya lah dek kama. Lepas mah ini. Jadi ni sahaja hanya biogu kain sahaja begini. Di mana cinta mahu, minta sahaja juga cinta mah. Tu dalih sah ni dalih biogu. Minta sahaja sah sah cinta mahu lu sebut dia. Eh lu hanya biogu lego. Bibi ayah leteru tebi lai tu. Hanya biogu ni tebi. Jangan bawa minta ni silap. Hanya biokliri, nenazi, nenazi, wei belai deh, wei belai do,
ဟင်ဒါမျိုးစားရလားဒါမျိုးစားရလားနဲ့ပေါ့နော်တန်တော်ဖြစ်နေကြတယ်ဒါနေစဉ်စားရဒါပဲလားဒီဟင်းမျိုးပြုတ်ခွဲစားရလားဆိုပြီးတော့ကြည့်ပြီးတော့အဲတချို့ကလည်းမင်းသားတေးမီးကမင်းသားစားတဲ့ဟာတေးမီးကကုမာရစားတဲ့ဟာဆိုခေါင်းမော်လေးတင်ပြီးတော့အမလေးဒါမျိုးစားပြီးတော့နေတာများအဟောစရာကောင်းလိုက်တာ ตามันปกกูไม่ลงไหนมาวุสุบิรชิมวันบิรเปาะสุดีจ้ะเอริคามาบิญญีอ่ะอแก้ขัดมีล่ะตุ๊ตาจี้อ่ะล่ะโหดิเฮ้ยเปาะซ้าနေတယ်ဆိုပြီးပဲတို့နန်းတယ်နန်းတော့มาနေတော့ငါပုံစံနဲ့မတူအသားရောင်ကလည်းပို့ပြီးတော့ဝင်းွားတယ်ဒုကလည်းတက်တက်လက်လက်နဲ့ စကားပြောတာလဲထက်ထက်မြက်မြက်နဲ့ပျော်ရွှင်လန်းဆန်းနေတဲ့မျက်နာအသင်ကိုကြည့်ပြီးတော့ဘင်းကြီးအာဟောတာသူစားတဲ့အစားစားနဲ့အာရှိစရာမှမရှိတာနော်အာရှိစရာမရှိတဲ့အစားစားစားပြီးအာအခုလို့တွက်လက်ပြီးလန်းဆန်းနေတာကိုကြည့်ပြီးဘင်းကြီးကပြောလိုက်တယ်အစ္စေရကံမံပတိပါတိဧကကံပိရဟောကတံ ဧဒီတံပုံစားမန္တနံကိနဝနောပတိရတိတေယုတ်ထဲမှာသူစဉ်းစားမိတာတော့တယ်ဒီလိုအယတာမရှိတဲ့သိရပြုတ်ကိုစားပြီးတော့ဘာဖြစ်လို့အသားရည်တွေကစုပ်ပြေးနေရတာတော့မဟုတ်နော်အသားရည်တွေစုပ်ပြေးနေရတာတော့အားကြပြီးတော့လဲသွားမစားနဲ့ဟင်းရပြုတ်ကြောင့်အသားရည်စုပ်ပြေးတယ်အောင်းမိမနေနဲ့နော် ဟေးရပြုတ်စားပြီးတော့အသားရည်စုပ်ပြေးနေတာဒါတရားတွေစားနေတဲ့တန်နဲ့ဘာဖြစ်လို့အသားရည်စုပ်ပြေးနေရသလဲဆိုတာသူခေါင်းထဲမှာမေးပါတယ်မေးခွန်းနေတက်လာတယ်ဆိုတော့ဖះလောင်းကဖြေတယ်သူအသားရည်စုပ်ပြေးခြင်းအကြောင်းကိုဖြေတာအေကောရာသနိပစ္စာမိနိယတိပန္နတံထရီတာယမိဧကတိတာတေယာယရာဇဝံတော့ပတိရတိ ရှင်မင်းကြီးတဲ့ကျွန်ုပ်ဟာသိရဲ့အခင်းပေါ်မှာတယောက်ထဲအိတ်တာပါတဲ့တယောက်ထဲနေတယောက်ထဲအိတ်တာအဲ့ဒီတယောက်ထဲနေတယောက်ထဲအိတ်လို့အခုလို့အသားရည်တွေစုပ်ပြေတာပါဆိုအဲ့တော့နှစ်ယောက်အိတ်တဲ့လူတွေဒုက္ခရောက်တယောက်ထဲအိတ်လို့အသားရည်စုပ်ပြေတာတဲ့ဒီလိုဖြေတယ်နတ်စနိတ္တိတဖန္တာမိရာဇရခဥပ္ပထိတာတာယမိဒုက္ခတေယယရာဇဝံတော့ပတိရတိဟိုရှင်မင်းကြီးတဲ့ နန်းတော်မှာဆိုလို့ရှိရင်လက်နဲ့ကင်အဆောင်ရှောက်တွေနဲ့ခြံရံပြီးတော့အဆောင်နေကြတဲ့မှာအိတ်ရတာတဲ့သူ့မှာအဲ့ဒါလို့လက်နဲ့ကင်ပြီးတော့ဆောင်ရှောက်မဲ့လူမရှိဘူးတဲ့တယောက်တည်းချမ်းချမ်းသာသာအိတ်ရလို့အသားရေဆိုဖြေတာဟုတ်တယ်အเจ้าကြောက်လန့်လန့်မယ်လေငါအမြဘယ်သူကအမြလုံမလဲဆိုပြီးတော့ကြောက်လန့်နေရတာဟုတ်ခုမှတော့ရန်သူကမရှိဘူးဟိုမှာတော့ လက်နက်ကင်အဆောင်တွေခြားထားပြီးမဲ့လို့စိတ်မချရဘူးဆိုပြီးတော့သူ့အသားရည်ဆိုပြခြင်းအကြောင်းဟိုဒါဟုတ်ပြောတာအတိတန္တနုသောစာမိနဗ္ဗစ္စပ္ပမိနာဂတံပစ္စုပန်နေနယပိမိတေနဝနောပတိရတိသူ့ဖြေခဏတယောက်သေးအိတ်လို့ချမ်းချမ်းသာသာအိတ်ရလို့အဲ့ဒါဆိုရင်လူတွေဟာပိန်ချောက်နေတာအဲ့ဒါဟိုချမ်းချမ်းသာသာမအိတ်ရလို့ဒီလိုအဓိပ္ပာယ်ရတယ်ပေါ့နော် အတိတန္တနုသောစာမိအတိတ်ကိုလည်းပြန်ပြီးတော့စိုးရိမ်မနေဘူးတဲ့နဗ္ဗစ္စပ္ပမိအနာဂတအနာဂတ်ကိုမျောလင်းပြီးတော့လည်းမနေဘူးတဲ့ပစ္စုပန်နေနယပိမိခဏိတွေ့တာခဏိနဲ့ပဲညံ့ညံ့တာတာနေတယ်ပစ္စုပန်နဲ့ပဲကျင့်နဲ့နေတယ်ဒါကြောင့်မို့လို့သူအသားရည်ဆိုပြတာပါဆိုအဲ့တော့လူတွေဟာပိန်ချောက်တာတော့အသားရည်ပြက်တာတော့အတာဟို ဆိုရင်ကြရှိတဲ့အတိတ်ကိုတွေးပြီးဆိုရင်နာတို့အနာဂတ်မျောလင်းချက်ကြီးတွေနဲ့တို့နော်ပစ္စုပန်လည်းမကြည်မနှက်တည်နဲ့ဆိုတော့သူကအတိတ်တွေးပြီးတော့ဆိုရင်နာတခုအနာဂတ်အတွက်ကကြောင်းကြနေတာတခုပစ္စုပန်မှာလည်းမကြည်နှက်နိုင်တာတခုဆိုတော့ဘယ်လိုလိုအသားရည်ဆိုပြမလို့အတိတ်နာကပစ္စုပန်လို့မှလူတွေကစိတ်ပူနေကြတာလေအဲ့ဒါပဲအဓိကတော့ အတိတန္တနုသောစာမိနဗ္ဗစ္စပ္ပမိနာဂတံပစ္စုပန်နေနယပိမိတေနဝနောပတိရတိ
အတိတ်ကိုတွေးပြီးတော့လည်းမစိုးရိမ်ဘူးတဲ့အနာဂတ်အတွက်လည်းဟိုမျောလင်းတောင်းတပြီးကြောင်းကြမနေဘူးတဲ့ပစ္စုပန်ရှိတာနဲ့ပဲသူကပျော်ရွှင်ဘဝမှာနေတိုင်းမှာပစ္စုပန်ဆိုတာကိုရှိတာနဲ့ဂျင်းနဲ့နေပစ္စုပန်ပေါ့အခြေအနေနဲ့ပဲဂျင်းနဲ့နေတယ်ဒါကြောင့်မို့လို့သူဟာအသားရည်တွေစုပ်ပြင်းနေတာပါတဲ့လောကမှာအသားရည်မစုပ်ပြေတဲ့ပုဂ္ဂိုလ်တွေဟာအနာဂတပတ်သက်ပါယအတိတ္တနုသောစနာအနာဂတ်တွေစိတ်တွေကြောင်းကြနေကြတယ်အတိတ်အတွက်သောကတွေဖြစ်နေကြတယ်အဲ့ဒီအနာဂတ်တွေကြောင်းကြခြင်းအတိတ်အတွက်ဆိုးရင်ရင်းချောင်မှုလို့အတိညာမရှိတဲ့ပုဂ္ဂိုလ်တွေဟာခုတ်ဖြတ်လိုက်တဲ့ကျူပင်ဟာခြောက်သွားသလိုပဲဒါကြောင့်မို့အသားရည်တွေမစုပ်ပြေပဲနဲ့ခြောက်တတ်ကုန်တာတဲ့အဲ့ဒါအသားရည်စုပ်ပြေတာတည့်ရစားလို့မဟုတ်ဘူးလို့ဒီလိုဆိုလို့တယ်ပေါ့နော်တည့်ရစားလို့မဟုတ်ဘူးဆိုတာဖြေတယ်အဲ့တော့အသားရည်စုပ်ပြေခြင်းလို့ရှိရင်အနာဂတ်အတွက်ကြောင်းကြစိတ်တွေမမွေးနဲ့အတိတ်အတွက်မစိုးရိမ်နဲ့အဲ့ဒါဆိုလို့ရှိရင်လူဟာဘဝမှာစိတ်ချမ်းသာကိုယ်ချမ်းသာနေပြီဆိုလို့ရှိရင်เจ้าญาติเกပြီးတော့ပို့ပြီးတော့အသားရည်တွေစုပ်ပြေးပြီးတော့ကျန်းမာလာပါလိမ့်မယ်လို့ဒီလိုတေမိယကုမာရယသိလေးကခုလိုခေါ်လိုက်တာပြောလိုက်တာပဲဖြစ်တယ်ပေါ့ကဲဒီကနေ့ဒီလောက်ပဲရနိုင်အောင်ပေါ့နောက်ရကြတော့မှနေ့ဖြင့်ငါကြတော့မှပဲဒီဆက်ကအဆုံးသတ်နိုင်တော့မှဖြစ်တယ်တရားချက်ကိသုရသေပရိသတ်ပေါင်းလို့လူဘဝနဲ့ဆက်ဟပ်ပြီးတော့မသားစရာများစွာပါတဲ့တေမိယကုမာရဆက်သဗေကျမ်းကမှာတော့မူကပ္ပခတ်ဆက်လို့ခေါ်တယ်ဆောအနာမကြဆက်နော်အဲ့ဒီဇတဲ့ကမသားစရာတွေနာယူပြီးတော့မိမိတို့ကိုယ်တွေ့လက်တွေ့ကျင့်သုံးနိုင်တဲ့အရာများကိုကျင့်သုံးလို့ရှောင်ကျင်ရမယ့်အရာများကိုရှောင်ကျင်ပြီးတော့ကိုယ်ဘဝကောင်းမွန်အောင်ကြိုးစားအထောက်နိုင်ကြပါစေကုန်သတည်းရှိတဲ့ခြာရာရှင်ဖေယရှင်ဖေယဘုရားတို့တော်တို့သည်ဘုရားတို့တော်တို့သည်ဓမ္မအတိညာဓမ္မအတိညာရာရှိမသာလင်ရာရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုဓမ္မပြုနိုင်ပါသောကြောင့်ဓမ္မပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာရာရှိစေယံရာရှိစေယံရှိတန်ကြလျက်ရှိတန်ကြလျက်ဓမ္မသဘင်ဓမ္မသဘင်ရှင်ခြင်းပါရေပြာယူလို့ကြွေယူလို့ကြွေအပဒဒါနာအပဒဒါနာဓမ္မဒါနာဓမ္မဒါနာတရားအလူတော်ကိုတရားအလူတော်ကိုပြေလူကြပါကုန်ဤပြေလူကြပါကုန်ဤတရားတော်မြတ်ကိုတရားတော်မြတ်ကိုယုတ်တိလေးမြတ်စွာယုတ်တိလေးမြတ်ပါမမတ်သာသာမမတ်သာသာအာယုန်ထားလျက်အာယုန်ထားလျက်နာကြကြပါကုန်ဤနာကြကြပါကုန်ဤတရားတော်မြတ်ကိုတရားတော်မြတ်ကိုတတဝဝုထုတတဝဝုထုသုစုတို့ဖြင့်သုစုတို့ဖြင့်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုယနေ့ယခုအာထုပြုလုပ်ကြရသောအာထုပြုလုပ်ကြရသောဤကောင်းမှုဤကောင်းမှုဤကုသိုလ်သုစုသည်ဤကုသိုလ်သုစုသည်နိဗ္ဗာန်ချမ်းသာ၏နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံအကြောင်းထောက်ပံဖြစ်ပါစေသတည်းဖြစ်ပါစေသတည်းဤကောင်းမှုဤကောင်းမှုဤအဖို့ဘာကကိုအဖို့ဘာကကိုအမိအဖအမိအဖအဖို့အဖွာအဖို့အဖွာဆရာသမားမှဆ ảy ၍ဆရာသမားမှဆ ảy ၍ဝါသူကမာသာဝါသူကမာသာလူနတ်မြမလူနတ်မြမသတ္တဝါများတို့အားသတ္တဝါများတို့အားအမြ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 ဝေင့ပါကုန်၏ဝေင့ပါကုန်၏ကုသိုလ်အမြကုသိုလ်အမြကိုတိရကြကုန်သည်ဖြစ်၏ကိုတိရကြကုန်သည်ဖြစ်၏ကိုစိတ်နှဖျားကိုစိတ်နှဖျားချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းအာအာရုံတရားများအမြအမြ